မြင်နေမပါအောင်လို့ပြောပြခုံတော့ပါတယ်ဒီမှာဖွိုင်းပြောပြပြီးပါတယ်ပြောပြရှယ်ပါပြောပြဟိုရေးတယ်မှာစနွင်းရေးထဲမှာပြစ်ချပြီးတော့စိန်လာပါမယ်ဂျင်းခွန်ဒီမှာတက်တုံနေရတော့ခွာလို့ပြပါပြီဒီမှာဂျင်းခွန်မယ်ပြီးရင်ဒီမှာတက်တုံပြူစီချက်တက်ဖို့နဲ့ထားမှုပေါ့နော်ခုလိုတော့ဆယ်တော့ဂျင်းခွန်နေပါတယ်ဂျင်းနဲ့တက်တုံပြူနဲ့ခွန်နေပါတယ်တက်တုံနေရတော့ခွာလို့ပြပါပြီရှင်ဂျင်းလီနေတာပါဂျင်းထားမှုပါဒါဂျင်းကြိတ်မှာပဲဖြစ်ပါတယ်ရှင်ကြံပြီလားတက်တော့ဒီနေတာပါစီတက်တော့ပါအဲ့တော့တက်တော့မျိုးစီတက်ချက်ဖို့ပါကဲဒီပါပြီစီတက်ချက်မယ်ပြီးရင်တက်တော့မျိုးကြိတ်မယ်ပြီးရပါပြီမုတ်တီချက်ဖို့အတွက်မုတ်တီတဲ့ထဲဖို့အတွက်တက်တော့လေးစိတ်ခွဲနေတာပါတက်တော့လေးများလေးထည့်ပါမယ်ချိုရဟင်းငါးရေချူချူလေးဖြစ်ရအောင်နော်တက်တော့လေးစိတ်ခွဲတာပါမုတ်တီချက်ဖို့မိဖို့ဖုံးနေပါတယ်မုံရင်ကအတူပါဟိုလည်းဝါရှင်းတော့你把衣服拿到我。ဒီမှာဘာရမပြောဆိုတဲ့ကောင်လေးဒီရတကပြောရင်ငါ့ကိုစားနဲ့အခုလေမကြီးမဲ့ရှိတာပေါ့တယ်မကြီးမဲ့ရှိတယ်လေအေးလေမကြီးမဲ့နဲ့စီးလဲမကြီးမဲ့လည်းရှိတယ်ဟုတ်တယ်ခွဲသေးတယ်မကြီးမဲ့နဲ့စီးလဲပါဒီကတည်းကမမထက်တာကြီးမဲနဲ့စားနဲ့ဆေးလာတာဒီကနေ့မှလည်းပြောင်းပြီဒီမှာပါမုတ်တိချက်ဖို့ငါပြုတ်နေပါလားအများလာပြီလားလာပါအောင်ပါပြီကဲပြန်ဖုံးလာလိုက်ပါမယ်ခဏရည်ရှိတယ်ဒီမှာဘိုးစီလောင်းထဲတယ်ပြောအောင်တော့တခါတည်းချစ်သူဆက်လာပြီလေချစ်သူဆက်လာပြီဒီမှာဆက်ပေါ်တယ်ဒီတော့ဒီတော့ကိညောင်းမှာဒါရတယ်ရတယ်ပြောဒီမှာပြောတာတော့သူစကားကျဲပဲရပါတယ်ဒီမှာစီစတဲ့စကားကျဲကဲမပြောဘင်းဆယ်မယ်မပြောဘင်းဆေးပြီကြားနေတယ်လို့ပဲတနိုင်我们车到要加的没，我还车呢。ဒီအမအားတထုတ်ကြည့်တယ်ဒါကြည့်ဟမ်ကဲရအောင်ကြက်哎，家里妈，ကျောင်းကိုပြလိုက်နေငန်းစားနေပြီပြောလို့တယ်ဝါဒါပြောမှုလေတော့ ဘယ်သိမလဲညီပေးမယ်ရှိလို့လားဟုတ်ကဲ့အားရရပဲနော်ညီမအဲ့ဒါအင်းကြီးဆက်နေတယ်ဒါကိုမယ်ဟုတ်ကဲ့မိသားလိုက်ပြမိသားလိုက်မစက်ပေးလို့ပရာလည်းပူတယ်ကဲကောင်မလို့ခဲမကုန်ဘူးအဲ့ဒါအဲ့တဲ့ဒီ90ပါမယ်
ဟိုးမှာ ဟုတ်လား အားပြေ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 ငါတိခဲ့မထိုက်ရ နောက်မှထိုင်စား အဲ့ဒီမှာမထိုက်နဲ့ဒါငါစိတ်တပြီးပြီ ဟမ်ကိုရစစ် ဒီစိတ်ပြီလားဒီပါနဲ့မှဒီနေရာပေါင်းရပါလား ခဏတလုံးပြတလုံးပြပြ မရှိဘူးတာ အဲ့ဒီဆိုင်ကြီး ရောငါဆောက် ဟိုနာမှာပါတယ်လို့ပြောတယ်ဆိုတာလေအော်မဟိုတော့ဒီမှာထိုက်ညာငါတို့နေမတွေ့တော့ တလုံးပြ အဲ့လိုကိုယူဖို့လား မငါတဲ့လို့ဘယ်လိုမဲရော ဒီမှာအောက်ကခံရတယ်ခေါင်းစီလာယူလေခေါင်းစလုံးပဲမခါတော့ည ဘာလို့လဲငါကမယူဘူး တော့မချာ အဲ့မယူဘူးကွယ်ကွယ် ငါတဲ့ တော့ခါ ငါထဲရောက် ထက်ကြမလို့ဘူးဒီမှာထည့်ရရတယ် ပကံပြလေးညပြီး မလာဒီမှာငါတို့ခါနေတယ်လားမခါနေတယ်ဒီမှာစမစ ခံ ပြ နေ နေ တယ် တယ် ခံနေတယ် ချို့ပြုတ် သူစားတော့မှာအဲ့ဘာလို့လဲကျူစားရလားမလားကျူစားရလား မမလေးကြောင်မတော်ဘူးသူတို့ပဲထောက်မယ်ကျမမထောက်ရဘူးလေဟုတ်ကဲ့ငါကြောက်ဆောင်လည်းမရှိတော့ပဲအဲ့ဒါသူတို့ထောက် ပုံငါစီတက်ဖို့အတွက်ရှိခဲ့ပါပြီရှင် သိရမဟုတ်လား ပြီးွားပြီး ဆလုံးလုံးတယ် စားနေမှာ တို့ကလည်းပဲ ခက် တော့เป็นขาแถบ မားထားဝိုင်းတော့မှာ ဟိုဟိုမလေးလည်းညောင်းနေရရစမ်းလောင်းဝဲတဲ့လူတွေဒီမှာနေတဲ့လူတွေပါ ဟောလည်းငါမျိုးလေးရရရကြောက် ငါတို့ကဲဟုတ်လို့ဒီမှာ ဒီလေထဲပါပြီရှင် ဒီနေ့ထဲပါပြီ အေးမေတဲ့လာကွဲဦးက ငါပဲဆွဲ ဟမ်မမဆွဲ ဆွဲ အဲ့လိုမို့လေသူတမီးကမန်တာလေဘီဘိုပြောရတယ်ဒီချက်လေပါတော့ဝေးကဘီဘိုကတော့ငါရတယ် ကိုသားကြီးချက်ပါလို့အလူလူတယ် တိတ်ဘူး ထဲ တော့ လို့မလို့ထဲလို့ထဲလေမုတ်တိချက်တယ်ချက်တူတယ် ဘာမှမထိုက်ရဘူးလားဘေးစားနဲ့ငပိနဲ့ ဟမ်စားနေနေပဲထိုက်အောင် အဲ့ကျစားနဲ့စားလာချိန်မှငါလည်းမသိဘူး စားဖို့ ပြည့်နေ ပြည့်လားကျဲလား ပြည့်တယ် ပြည့်တယ်ဆိုထဲလေမကြီး ရောက်တယ် အေးလာရမလားလေအဲ့ကျကဒါစားဖတ်စား ကဲမော်ဟင်ကဦးလေးတော့ ပကံစိ โอเคပြီจับ ဒီလောက်နှခါဆိုရင်ရပြီနော် ပြောနေနော်ကဲတက်တော့ညီထဲပါမယ် ပြည့်တယ်နော်မနော် သူစုပြီးရင်ရပြီ ဟမ် ဒီမှာစုတယ်ဒီမှာနည်းနည်းလေးငွေလိုက်မယ်ဒီမှာ
ကဲမုံငါတော့ကြက်ပါပြီ share ပါပဲမုံငါတော့ ငါပြောပင်လေအတော်ဖိဆက်လောက်ထားတယ်ငါသူများမပေးလောက်ခိုင်းပါပြည့်ဆိုတော့ငါပြောမေးသူများလောက်ရင်မာလေ ကြောက်တယ် ဟုတ်တယ် တကယ်ပဲ ကဲမုံငါအော်တော့ share ရှယ်ပဲညီမတွေ့လားအခုမှမီးထွက်တယ် မီကြည့်မယ်ခင်ဗျာဝယ်ဒီနေ့ညပေါ့တစ်ချက်တော့ အခုမှကောင်းတယ်အရသာလေးပေး ပေါ့တယ်လို့ပါ တော်ပြီပေါ်သူတို့နမ်းပါနဲ့ထည့်စားပလိုက် ပေါ့စားထက်ထက်လိုက်ပေါ့ စားမထဲနဲ့တော့ဟုတ်တယ်တက်တာမဟုတ်ဘူး စားပဲထည့်ဘာဖြစ်လဲသူတို့စား မုတ်တီဝယ်ဘူးအတွက်မုတ်တီထုတ်နေတာပဲဖြစ်ပါတယ်ကျမမောင်လေးကိုသားကြီးချဲပေါက်လို့အလှူလောက်တာပါရှင်ဒီဝေးတာပါရှင်ဒီကြမ်းလိုက်တယ်ကဲ အနီးနားမှာရှိတဲ့လူတွေလည်းလက်စားလို့ရပါတယ်နော်မုတ်တီဝင်နေပါတယ်မယူလို့ရပါတယ်ရှင် တဲ့လူကလှတယ်လောက်တဲ့လူကကျမပဲမောက်တီဟင်းရေချက်လည်းကျမပဲအဲရီနေတာရီတာမှမဆက်ရီတာမှလမ်းဆန်ဆိုင်ရီတဲ့ကိုတိုင်းအမို့တော့တွေ့ချကိုပဲဒီเขาဝိမတတ်ဘူး ဘယ်လိုလုပ်မလဲမဒီမတိုင် ဒီမှာပါမုတ်တီထုတ်နေပါပြီထုတ်ပြီးရင်လိုင်းဝေးပါပြီတတုတ်ကတော့မှလိုင်းဝေးနေပါပြီဒါကတော့နောက်တတုတ်ပါပါပါမုတ်တီနည်းနည်းပဲကျန်တော့ဟုတ်လားအေးဘယ်နဲ့ထုတ်ကြလဲ